ရုပ်ရှင်ပြီးတော့ကျွန်တော်လည်းလူနဲ့ချင်းထားတဲ့ဝေကားပြောက်ဝဲစားရုံကိုလာခဲ့တယ်။လမ်းလျှောက်လာရင်စစ်အကြောင်းကိုကျွန်တော်တွေးလာခဲ့မိတယ်။စစ်ကားတွေကိုကြည့်ပြီးရင်ဒီလိုပဲကျွန်တော်စစ်အကြောင်းကိုတော်တော်သတိရတတ်တယ်။ကျွန်တော်သာစစ်ထဲလိုက်ရမယ်ဆိုရင်တော့သိလိမ့်မယ်ဗျာထင်တယ်ဗျာ။ကျွန်တော်တော့စစ်တပ်တို့ဘာတို့အထဲကိုနည်းနည်းလေးမှမဝင်ချင်ဘူး။စစ်တပ်ထဲမှာလည်းအကြကြီးမနေနိုင်ဘူး။ကျွန်တော်အကိုဒီပြီဆိုရင်တပ်ထဲမှာ၄နေလုံးလုံးနေခဲ့ရတယ်။ရှေးတန်းစစ်မျက်နှာကိုလည်းတွားခဲ့ရတယ်။ဒီလေးတော့ကပြင်းတက်ကန်ကြီးကိုတက်တဲ့အထဲမှာသူ့လဲပါတာပေါ့အဲ့ဒီတော့ကကျွန်တော်ကတကယ်ချတဲ့လေးပဲရှိသေးတယ်အားလည်းရက်တွေမှာသူ့ပြန်လာတာကိုကျွန်တော်ကောင်းကောင်းမမိနေသေးတယ်အိမ်ပြန်လာတော့ကျွန်တော်အကူဒီဘီဟာဘာမှမလုပ်ဘူးအဲ့ရပေါ်မှာဆန်းဆန်းကြီးလဲနေတာနဲ့ပဲအချိန်ကုန်နေတာအဲ့ကန်းနေတာတော့လာထိုင်လို့မရှိဘူးခွင်းစေတော့သူ့စစ်မြေပြင်ကိုပြန်သွားရတယ်ဒဏ်ရာတို့ဘာလို့လဲမရခဲ့ပါဘူးဘယ်သူ့ကိုမှလည်းပြစ်ခဲခက်ခဲရဟန်မတူပါဘူးတက်ထဲရောက်တော့သူ့လို့ရတဲ့အလုပ်ကဗိုလ်ချုပ်တယောက်ရဲ့ကားဒရိုက်ဘာလုပ်ရတယ်။တဏီကောင်စစ်ဦးစီးရုံကကားပေါ်မှာဗိုလ်ချုပ်ကိုတင်ပြီးမောင်းဖို့နေရတာနဲ့ပဲအချိန်ကုန်တာပဲ။ပြစ်ဖို့ခတ်ဖို့အမိပေးရင်တော့ဘယ်ကိုလှမ်းပြရမယ်ဆိုတာသိမှာမဟုတ်ဘူးတဲ့။အဲလီနဲ့ကျွန်တော်ကိုပြောပြဘူးတဲ့။တခါတော့ကျွန်တော်ညီအဲလီကအကူကစားရေးစရာဆိုတော့စစ်ထဲလိုက်သွားရင်စစ်ကိုတွေ့ဝတ္ထုရေးစရာမရဘူးလားလို့မေးတယ်။ဒီတော့ကျွန်တော်ကိုဒီဘီကအဲလီကိုဘေးဘောရိုက်တံကိုအယူလွှတ်လိုက်ပြီးပြန်လာတော့မှစစ်ကပြားစာဆိုးတဲ့အနက်ဘသူ့ကိုအကြိုက်ဆုံးလဲလို့ကျွန်တော်မြင်တယ်ရူဘတ်ဘရလိုကြိုက်သလားအမလီဒီကင်ဆန်ကိုကြိုက်သလားပေါ့လေဒီတော့အဲလီကအမလီဒီကင်ဆန်ကိုကြိုက်တယ်လို့ဖြေတယ်ကျွန်တော်ကတော့ကပြားတို့ဘာတို့ကိုသိပ်ဖက်လို့မရှိတော့ဘသူကပိုကောင်းတယ်ဆိုတာကျွန်တော်မသိဘူးဒါပေမဲ့စတရက်လီတာတို့လို့အက်ကလီတို့လို့ကောင်မျိုးတွေနဲ့တော့စစ်တပ်ထဲအတူလိုက်သွားရမယ်ဆိုရင်တော့ကျွန်တော်ယူလိုက်မယ်ထင်တယ်ဗျကျွန်တော်စကောက်ထဲကိုတပတ်လောက်လိုက်ဖူးတယ်ကျွန်တော်ရှေ့မှာတန်းစီနေတဲ့ကောင်ရဲ့ဂုတ်ကိုကြည့်ရတာတိတ်ဆိတ်ပြက်စရာပဲဗျတန်းစီရင်ကိုရှေ့ကကောင်ရဲ့ဂုတ်ကိုတက်တက်ကြည့်ရမယ်လို့ပြောတယ်မဟုတ်လားနောက်တစ်ခါစစ်ကြီးများဖြစ်လို့ရှိရင်တော့ကျွန်တော်ကိုစစ်ထဲတော့မခေါ်ပါနဲ့တော့ဗျကျွန်တော်ကိုဒီဘီကလည်းတမျိုးပဲဗျသူကပါဇက်ကသာစစ်ကိုမုန်းနေစစ်ပြက်တယ်လို့သာပြောတာကျွန်တော်ကကြတော့Fair West နဲ့ Juan ဆိုတယ်။စာအုပ်ကိုဖတ်ခိုင်းတယ်။တိတ်ကောင်းတဲ့စာအုပ်တည်း။ဘာကြီးမလဲမသိပါဘူးဗျ။အဲ့ဒီထဲကဇက်လိုက်ကစစ်ဘိုလ်လေး Lefton နဲ့ Henry တဲ့ဗျ။ကျွန်တော်အကိုဒီဘီဟာသူ့ကိုယ်တိုင်ကြတော့စစ်ကိုမုန်းနေ။စစ်မတိုက်ချင်ဘူးလို့လာပြောတယ်။ကျွန်တော်ကကြတော့ဒီလိုအဓိပ္ပာယ်ရှိတဲ့စာအုပ်တွေကိုအဖတ်ခိုင်းမြန်ရော။ပြီးတော့အကိုဟာ Rilana ရဲ့စာအုပ်တို့ Great Gabiro ဆိုတဲ့စာအုပ်တို့ကြပြန်တော့လေတိတ်ကြိုက်နေပြန်ရော။ကျွန်တော်ကသူ့ကိုဒီလိုပြောပြပြီးကျွန်တော်ကငဲသေးလို့ဒီလိုစာအုပ်မျိုးတွေတိတ်မကြက်တဲ့သေးဘူးလို့ပြောတော့အကူကစိတ်ဆိုးတယ်ဗျတကယ်ကတော့ဘာစိတ်ဆိုးစရာရှိသလဲဗျဒါနဲ့နောက်ဆုံးတော့ကြိုက်ပါတယ်လို့ပဲပြောလိုက်ရတာပေါ့အမှန်ကတော့ဘယ်ကြိုက်မလဲဗျပြင်းစရာကြီးရှေးခေတ်ဟောင်းကဝေထူကြီးတွေတိတ်ဆက်ပြတ်ဖို့ကောင်းတာဘာဖြစ်ဖြစ်ဗျအခုအနုပြုံမောင်းပေါ်လာတာကိုတော့ကျွန်တော်သိတဲ့ဘောကြတယ်တကယ်လို့နောက်ထပ်စီကြီးတစ်ခုဖြစ်လာရင်တော့ကျွန်တော်တော့အနုပြုံပရောင်ကြီးပေါ်ထိုင်သွားလိုက်ချင်တာပဲတကယ်ပြောတာပါဗျအနုပြုံပုံချရင်အဲ့ဒီပုံကြီးနဲ့ကျွန်တော်လိုက်တော်မယ်ဆိုတာကျွန်တော်စီးရင်ပြလိုက်ချင်တယ်နယူးယောက်မှာနေတဲ့လူမဟုတ်ရင်တော့အဲ့ဒီဝေကာပျော်ဝဲစားယုံဟာတော်တော်စိတ်ပြတ်ဖို့ကောင်းတဲ့ပျော်ဝဲစားယုံဗျပျော်ဝဲစားယုံကစီတန်ဟိုတယ်အောက်ထပ်မှာရှိတယ်အရင်တုန်းကမကြခဏရောက်ခူတာပဲအခုမရောက်တာတော်တော်ကြာသွားပါပြီတဖြည်းဖြည်းရှောင်လိုက်တယ်ဆိုတော့ဗျအဲ့ဒီပွဲသားယုံကတော်တော်ကင်းကြီးခန်းကြီးနိုင်တဲ့ပွဲသားယုံပြအတူရောင်ဟန်ဆောင်ပန်ဆောင်တွေကလည်းတိတ်ညာတာပဲသူတို့ပြောပွဲသားယုံမှာပြင်းသင်းမလေးနှစ်ယောက်လည်းရှိတယ်ကက်တီနာနဲ့ဂျင်းနေနေညာတိုင်းသူတို့ကတုံးချိန်လောက်ထွက်ထွက်တချင်းဆိုပြတယ်စန်နီယာတီပြတယ်စန်နီယာလက်တန်ကညံ့သလားမမေးနဲ့တချင်းတွေကလည်းညဉ့်ညမ်းတဲ့တချင်းတွေပြဆိုတော့လေပြင်းသစ်လို့ဆိုတာတချင်းဆိုတဲ့ဂျင်းတွေကတချင်းမဆိုခင်မှာအတန်လွှင့်ခွန်းနာကပ်ပြီးခတ်တူတူလေးပနာမစကားပြောသေးတယ်။အခုချိန်ကစားပြီးပြင်သစ်ချင်းတွေကိုဆိုပြပါမယ်ရှင်။တချင်းကပြင်သစ်မလေးတယောက်နယူးယောက်လူမျိုးကြီးတစ်မျိုးကိုရောက်လာပြီးဘရုတ်ကလင်ကမျိုးသားလေးတယောက်နဲ့ချစ်ချင်မိတဲ့အကြောင်းမှာတော်တော်ရှင်တို့နှစ်သိမ့်လိမ့်မယ်လို့မျှော်လင့်ပါတယ်ရှင်လို့ပြောတယ်။အဲ့လိုပြောပြီးတချင်းကိုပြင်သစ်လူတစ်ဝက်အင်္ဂလိပ်လူတစ်ဝက်နှာသာလေးနဲ့ဆိုတယ်။ဒီတင်ကြွလာတဲ့ကလာသားတွေကတော့သဘောရကြလို့ပေါ့လေ။လာတဲ့ငနဲ့တွေကလည်းဘာမသိညာမသိနဲ့လက်ခုပ်တွေပါတွေပေးကြတာပေါ့ဗျသူတို့လက်ခုပ်အော်ပါတန်တွေကိုခမညာနားထောင်ရရင်လောကကြီးမှာရှိသမျှလူတွေကိုတော့မုန်းတော့မုန်းလာလိမ့်မယ်
အရက်ကောင်နာကငနေကလည်းတော်တော်စိတ်ညစ်ဖို့ကောင်းနေပြငနေကြီးကအတော်ဟန်များတဲ့ငနေကြီးပြီးတော့တော်တော်လေးဝင်မြင်နေခမည်းကအကောင်ကြီးကြီးမဟုတ်ရင်ခမည်းကိုအဖက်လုပ်ပြီးစကားပြောမယ်ထင်သလားဝေးသည်အေးခမည်းကအကောင်ကြီးဖြစ်ရင်လည်းဖြစ်ဒါမှမဟုတ်နာမည်ကြီးဖြစ်တော့လေခါရဝတ်တော်လှုပ်လိုက်ပုံများတော့မပြောနဲ့အန်ဂျင်စီယာတိတ်ကောင်းနေအဲ့လိုဆိုရင်ငနေကြီးဟာခမည်းအနာမှာတွားကြီးဖြစ်ဖြစ်နဲ့ကတ်လာပြီးတော့ကော်နက်တီကတ်မှာဘယ်နဲ့နေသလဲဖလော်ရီဒါမှာနေလို့ထိုင်လို့အဆင်ပြေရလားဘာလာနဲ့လာပြီးရွှေတော့တာပဲတော်တော်စိတ်ပြတ်ဖို့ကောင်းနေပွဲစားရုံရတကယ်ပြောတာကျွန်တော်အဲ့ဒီမသွားတာကြပြီကျွန်တော်ရောက်သွားတော့တော်တော်စောနေသေးတယ်ကျွန်တော်လည်းအရက်ကောင်းတော့မှသွားထိုင်ပြီးလူမလာခင်စကော့ဝီစကီတစ်ခွန်းနဲ့ဆိုတာမှလိုက်တယ်အရက်မှနေတော့မှပဲကျွန်တော်ဟာခြားတယ်မဟုတ်ဘူးဆိုတာကိုသိအောင်အရက်ကြီးကြီးမားမားဖြစ်အောင်ရက်နေရသေးတယ်ကျွန်တော်လည်းအရက်တော့ရင်ငနေတွေကိုကြည့်နေတယ်။ငနေတချို့ကတော့သူ့နာရောက်နေတဲ့ဟိုတယ်မဲလေးတွေနဲ့ကပ်ပြီးဘာတွေနူးနဲ့နေမှမသိဘူး။ကောင်မလေးတွေလက်ကိုကင်ပြီးလက်ကတကယ့်ကိုမင်းကတော်ဆိုကတော်လက်မျိုးပဲနော်။ဘာညာဆိုပြီးရွှေးနေတယ်။တစ်ဖက်ဆိုမှတော့အချောက်လူကောင်းနေပြ။ဇပင်ကတော့ဒီလောက်မရှိလာပါဘူး။ဒါပေမဲ့ကြည့်လိုက်ရုံနဲ့အချောက်မှန်တည်တာပါပဲ။နောက်ဆုံးတော့လူရောက်လာတယ်ပြ။လူဆိုတဲ့ကောင်ကတမျိုးပြ။ကျောင်းတော်ကတော့သူကကျွန်တော်တို့ရဲ့ဆရာကြီးပေါ့ဗျာ။ဒါပေမဲ့သူပြောတာကတော့ဖိုးမကိစ္စတွေကိုပဲအများအပြားပြောတာပါဗျာ။ညညဆိုရင်သူ့အခန်းမှာလာစုနေတဲ့ចောင်းသားတွေကိုအဲ့ဒီဖိုးမကိစ္စတွေပို့ချနေတော့တာပဲ။ငနေကဖိုးမကိစ္စတွေကိုတော်တော်သိတယ်ဗျာ။အထူးသဖြင့်အချောက်တွေအကြောင်းတို့ဘာတို့ကိုတော်တော်သိတယ်။ပြီးတော့လိန်ကိစ္စမှာဖောက်လဲဖောက်ပြန်ထူးထူးဆန်းဆန်းကိစ္စတွေကိုလည်းပြောပြတတ်တယ်။တချို့ငနေတွေဟာတိုးရီနဲ့ကိုရွက်ကရလှုပ်တဲ့အကြောင်း။တချို့ငနေတွေကြတော့ကောင်မလေးတွေရဲ့အတွင်းငံပေါင်းမျိုးကိုအုတ်ထုံမှာအတွင်းနှစ်ဘက်လုတဲ့အကြောင်းအချောက်တွေကြောင့်ဟိုးစုံလို့ပဲလူဆိုတဲ့ကောင်ဟာအမေရိကန်ပြည်ထောင်စုတစ်ခုလုံးမှာရှိတဲ့အချောက်တွေအလုံးကိုများသိနေသလားမပြောတတ်ဘူးလူတယောက်အကြောင်းကိုခမည်းမပြောလိုက်နဲ့ပြောတာနဲ့အဲ့ဒီငနေဟာအချောက်ဟုတ်သလားမဟုတ်လားဆိုတာကိုတန်းပြောတော့တာပဲတခါတလေမှာဟုတ်မဟုတ်ရဲ့လားလို့တောင်ကျွန်တော်ထင်မိတယ်ဘယ်ရုပ်ရှင်မင်းသားကအချောက်ဖြစ်ကြောင်းဘယ်သူကဖြစ်အချောက်ဖြစ်ကြောင်းဟိုးရှောက်ပြောနေတော့ပဲတချို့သူပြောတဲ့ချောက်ဆိုတဲ့လူတွေကလည်းမိမတဲ့လူတွေပါဗျ။ဘာကြီးဘလိုးဆိုတဲ့လူကအချောက်လား။လူကြီးကြီးတော့တန်တန်မာမာတောင်းတောင်းနေနေကြီး။ရုပ်ရှင်တွေထဲမှာဆိုရင်လည်းအမြဲတမ်းကောင်းမွန်တဲ့လူစုတို့မှာပါတာ။သူကအချောက်ဖြစ်နိုင်မလားလို့မေးရင်သူကတိတ်တည်ကြတာပေါ့လို့ပြောတတ်တယ်။လူဟာတိတ်တည်ကြတာပေါ့ဆိုတဲ့စကားကိုအမြဲပြောတတ်တယ်။သူကတော့မိမရှိတာမရှိတာကအကြောင်းမဟုတ်ဘူးတဲ့။ကဘာပေါ်မှာရှိတဲ့အိမ်နောက်ရှင်ယောက်ျားတွေအနေနဲ့တဝက်ဟာအချောက်တွေတဲ့။သူတို့ကိုယ်တိုင်ကတော့သိကြမှသိကြမယ်လေလူတယောက်ဟာအချောက်ဆိုင်လေးနည်းနည်းရှိရင်အချိန်မီအချောက်ဖြစ်သွားနိုင်တယ်လေတောက်ကျုံနေသူပြောပုံတိုင်းဆိုရင်တော့ကြောက်စရာကြီးပါလားဗျကိုကိုကိုတောင်ဘယ်နေ့မှအချောက်ဖြစ်သွားမလဲလို့လက်နေရမှာပါလားခတ်တာကသူကသာပြောတယ်သူကိုယ်တိုင်ကလည်းအချောက်လိုလိုပါလို့နဲ့ကျွန်တော်စိတ်ထဲမှာထင်နေတယ်အထက်တန်းကျောင်းမတော်ကဒီလိုပဲတကယ်အချောက်တွေနဲ့ကျွန်တော်တွေ့ဘူးတယ်သူ့လိုပဲခင်ဗျဒါကြောင့်လူဟာအချောက်လာပါလားလို့ကျွန်တော်စိတ်ထဲမှာအမြဲတန်တရားဖြစ်နေတယ်။ဒါပေမဲ့ဒီကောင်ကစားနေပဲနေတော့နီးစက်ပါတယ်။လူဟာလူတယောက်ကိုတွေ့ရင်ဟယ်လိုရိုဘာတို့နဲ့ဘယ်တော့မှနှုတ်ဆက်လို့မရှိဘူး။တွေ့တွေ့ချင်းသူ့မှာတိတ်အချိန်မရဘူးခဏပဲနေနိုင်မယ်လို့ပြောလို့ရှိတယ်။သူ့မှာဒိတ်လုထားတာရှိတယ်တဲ့။ပြီးတော့ dry martini တစ်ခွက်မှာတယ်။ဘာမှမယုံနဲ့တဲ့။ dry မပေးလို့ဘားကောင်တာအရေးစပွဲတို့ကိုလှမ်းပေးလိုက်တယ်။ဟေ့ကမင်းမို့အချောက်တယောက်တွေ့ထားတယ်။ဟောဟို့အခန်းကစပွဲဆုံမှထိုင်နေတယ်။အခုလှဲမကြည့်နိုင်ဘူး။မင်းအတွက်ပြောထားပြီးသား။တော်တော်နောက်တဲ့ကောင်မင်းဟာအရင်တုန်းကလိုပါပဲလား။နေပါဦး။မင်းဘယ်ကြောင့်မှဆက်နေမလို့စိတ်ကူးတယ်လဲ။ကျွန်တော်ဟာဒီကောင်အတွက်ပြင်းရင်ညီငွေစရာကောင်းကျင်ကောင်းနေမှာပဲ။တကယ်ပါ။ဒါပေမဲ့ကျွန်တော်ကတော့ဒီကောင်နဲ့နေရတာကိုပြောတယ်လေ။ဒီကောင်မျိုးနဲ့စကားပြောရတာတော်တော်ပြောစရာကောင်းနေ။နေစမအောင်။မင်းဖိုးမကိစ္စရောဘလို့လဲကွာလို့ကျွန်တော်ကမေးလိုက်တယ်။ဒီကောင်ကသူ့ကိုတောင်မျိုးမေးရင်မကြိုက်ဘူးလေ။နေစမှာကွာ။အေးစစ်စစ်ထိုင်တော့စမ်းပါ။အေးစစ်ပါတယ်။ကိုလံဘီယာတက္ကသိုလ်ကဘယ်နဲ့နေသလဲ။သဘောကျရဲ့လား။ကျပါတယ်။မကြိုက်ရင်ဒီကြောင်ကိုဘာလို့တော်တက်နေမှာလဲကွာ။မင်းပါတီကယူကလေးအချောက်ပါသားရဲ့လား။ဟေးကောင်စကားပြောမှဖြင့်ကောင်းကောင်းပြောစမ်း။နောက်တာပါတငယ်ချင်းဟာ။ဒီမှာတငယ်ချင်းမင်းကစာပေတို့ဘာလို့ဝါသနာပါတယ်။မင်းကြံကြံကိုလိုချင်တယ်ကွာငါ့မှာပြက်တနာဒီမှာကော်ဖီဒီမှာအရက်ထိုင်တော့ပြီးအေးစစ်စစ်စကားပြောချင်ရင်ကောင်းပြီမောင်ရကောင်းပါပြီနေပါမယ်
ဒီကောင်ကအခုလောလောဆယ်မှာကျွန်တော်နဲ့လေးလေးနက်နက်စကားတွေကိုပြောချင်မများဘူးနည်းနည်းပါးပါစာရုပ်ပြီးတော့နေနှီးဆက်တဲ့ကောင်တွေဟာဒီလိုပဲထင်ပါရဲ့သူတို့ကသူတို့စိတ်မပါရင်လေးလေးနက်နက်အကြောင်းတွေကိုတိတ်မဆွေးနွေးခြင်းရောက်လေဒီတော့ကျွန်တော်လည်းသူနဲ့တွေ့ရစကားတွေကိုကောက်ပြောနေရတော့တာပေါ့တကယ်ပြောရမှာကွာမင်းဖိုးမကိစ္စကဘယ်လိုနေသလဲအရင်ကကောင်မလေးနဲ့ပဲတွဲနေတော့မယ်လားယူတန်တို့ကကောင်မလေးလीဟိုဟင်မတွဲတော့ပါဘူးဟာဘယ်လိုဖြစ်သွားကြတာလဲသူကရောဘသူနဲ့တွဲနေသလဲဒါတော့ငါပဲသိမလဲကွာဒီလောက်ဆိုရင်ချက်ဖြစ်လဲဖြစ်နေတော့မှာပေါ့ကိုချစ်တဲ့ကောင်မလေးတယောက်ကြောင့်ကိုဒီလိုတော့မပြောသင့်ပါဘူးလीဟုတ်ရင်တော့ကိစ္စမရှိဘူးမဟုတ်ရင်ဩကော်ဖီဆိုတဲ့ကောင်တော်တော်ခက်ပါလားဒီမှာမင်းအကြောင်းပဲပြောစရာရှိတော့သလားမဟုတ်ပါဘူးဒါပေမဲ့ဒီလိုပြောတာတော့ဘယ်ကောင်းမလဲကွာကောင်မလေးကမင်းကိုလည်းချစ်တယ်သူကလည်းကောင်းကောင်းမွန်နေကဆိုရင်ဒီလိုပြောလို့ဘယ်ကောင်းမလဲဘာလဲငါ့ကိုလည်းမင်းလိုကြောင်တောင်ဖြစ်စေချင်လို့လားကျွန်တော်ကဘာမှမပြောတော့ပါဘူးကျွန်တော်ဆက်ပြောနေရင်ဒီကောင်ထပြန်သွားမှာကိုကျွန်တော်စိုးရိမ်နေလေဒါနဲ့ကျွန်တော်လည်းနောက်တစ်ခွက်ထပ်မလိုက်တယ်ဒီနေ့ညတော့နည်းနည်းမှုအောင်တောက်ပြလိုက်ခြင်းနဲ့ဒါဖြင့်မင်းကဘသူနဲ့တွေ့နေတယ်လဲငါ့ကိုမပြောနိုင်ဘူးလားမင်းတိတဲ့တဲ့ကမဟုတ်ပါဘူးကွာဘာလို့လဲတိတ်ရင်ဒီမှာပေါ့အခုသူကဘီးလေးရက်ကောက်ကကွာဘဘူးဆရာမမင်းတိသလားတကယ်ပြောတာလားနောက်တာလားနောက်တာမဟုတ်ဘူးနော်အတက်ဘလောက်ရှိပြီလဲဟင်ဟင်ငါတခါမှမမေ့ဘူးသေးဘူးခံမှန်းကြည့်ပေါ့ကွာ30နီးပါးလောက်တော့ရှိရောပေါ့ဘာ30နီးပါးရှိနေပြီဟုတ်လားဒါကြီးများစိုက်နေရသလားကွာကြီးလာပါပြီကျွန်တော်သူ့ကိုဒါရီမင်းနေရတာတခြားကြောင့်မဟုတ်ဘူးဒီကောင်ကမိမကြံကြည့်တယ်။ဒီရွယ်မှာဒီလောက်မိမကြံကြည့်တဲ့ကောင်ခက်ရှားကြမို့လား။တခြားမကြည့်နဲ့လေ။ဆက်လေးနှစ်သားလောက်ကလေးကဒီကောင်ကလူပြုံမဟုတ်တော့ဘူး။ငါကရင်းချက်တဲ့မိမမျိုးကိုမှသဘောကျတာကွာတကယ်ပြောတာ။ဟုတ်လား။ဘာဖြစ်လို့လဲ။သူတို့ကဖိုးမဆက်ဆံရင်မှတားလို့လား။ဒီမှာကော်ဖီ။မင်းဒီနေ့ညမိကုန်းတွေကိုငါမဖြေတော့ဘူးကွာ။မင်းဟာဘလို့ကောင်းမွေးမှမသိဘူး။ဒီမှာကုတ်လို့။မင်းအဲ့ဒီမျိုးသမီးနဲ့တွေ့တာဘလောက်ကြာပြီလဲ။အဲ့ဒီဗမှုဆီယာမနဲ့လေဘယ်တော့ကစသည်တာလဲခူရန်ချောင်းမှာနေကလေးကတည်တာလားကျွန်တော်ကလည်းတကယ်စိတ်ဝင်စားနေတော့မေးမိတယ်ဘယ်ဟောမှလဲကွာသူတို့တိုင်မီရောက်တာတော့တိတ်မကြသေးဘူးလာပိုင်းလောက်ပဲရှိသေးတယ်ဟုတ်လားဒါဖြင့် तू ကဘယ်ရလဲရှန်ဟဲကဘာဒီလိုဆိုရင်တရုတ်ပေါ့ဒါပေါ့ဟေးကတကယ်ပြောနေရလားမင်းတရုတ်မကိုကြိုက်သလားကြိုက်လို့ပေါ့ကွာဘာဖြစ်လို့ကြိုက်တာလဲငါတကယ်သိချင်လို့မေးတာပါကွာအရှိတိုင်းကြဒနာကိုအနောက်တိုင်းကြဒနာထပ်ပို့ပြီးကြိုက်လို့ပေါ့ကွာဒါမင်းမေးလို့ငါဖြစ်ရတော့ဘာလဲကွာထဒနာဆိုတာဘုမားကိစ္စကိုပြောတာလားတရုတ်ပြည်မှာပို့ပြီးကောင်းလို့လားဘာအဓိပ္ပာယ်နဲ့ပြောတာလဲတရုတ်ပြည်ရဲ့လို့ပြောတာမဟုတ်ပါဘူးအရှိတိုင်းကိုပြောတာပါတော်ပြီကွာဒီเจ้าနေပြောမနေပါနဲ့တော့ဟုတ်ပါဘူးကွာငါတကယ်အလေးနဲ့ပြောနေတာပါအရှိတိုင်းကဘာကြောင့်ကောင်းတာလဲမင်းတော်တော်ဆက်ဆုတဲ့ကောင်ကွာအရှိတိုင်းကဖိုးမကိစ္စဟာခန္ဓာကိုယ်ကိစ္စတသက်မကဘူးစိတ်ပိုင်းဆိုင်ရာကိစ္စတခုလို့လည်းယူဆလို့ပေါ့ငါကတော့အေးကွာမင်းပြောတာမှန်တယ်ငါလည်းအဲ့ဒါကိုဘာခေါ်မလဲခန္ဓာကိုယ်ပိုင်းဆိုင်ရာကိစ္စတခုတွေမကပဲစိတ်ပိုင်းဆိုင်ရာကိစ္စတခုလို့ယူဆတယ်ဒါပေမဲ့ခက်တာကအဲ့ဒါကကိုယ်နဲ့ဆက်ဆံတဲ့မျိုးသမီးဟာဘယ်လိုမျိုးသမီးလဲဆိုတဲ့အချက်ပေါ်မှာမူတည်နေတယ်ကွာတကယ်လို့ကိုယ်နဲ့ဆက်ဆံတဲ့မျိုးသမီးကဟေးကတူတူပြောပါကွာတော်ပြီကွာအကျေအကျေမပြောချင်ဘူးအေးပါကွာတူတူပြောပါမယ်ဟုတ်တယ်ကျွန်တော်ကလည်းစိတ်ဝင်စားသွားတော့အတန်ကြဲကြဲလေးပြောလိုက်မိတယ်ကျွန်တော်စိတ်ပါလာပြီဆိုရင်ဒီလိုပဲကြဲကြဲပြောတတ်တယ်ဟုတ်ပါတယ်မင်းပြောသလိုဖိုးမကိစ္စဟာခန္ဓာကိုယ်နဲ့သက်ဆိုင်တဲ့ကိစ္စတွေမကဘူးစိတ်ပိုင်းနဲ့ဆိုင်တဲ့ကိစ္စဆိုတာငါသဘောပေါက်ပါတယ်ဒါပေမဲ့အဲ့ဒါကကိုယ်နဲ့ဆက်ဆံတဲ့မျိုးသမီးကဘယ်လိုမျိုးသမီးလဲဆိုတဲ့အချက်ပေါ်မှာမူတည်တယ်ကွာဒီတိုင်းအမျိုးသမီးတိုင်းမှာဒီလိုခံယူချက်မျိုးမရှိဘူးမင်းနဲ့ကြိုက်တဲ့ကောင်မလေးတိုင်းကိုဒီလိုခံယူချက်မျိုးရှိအောင်မင်းလုပ်နိုင်မှာမလားဟေးကောင်တော်ပြီကွာဒီเจ้าကိုပြောနေတော့အေးပါကွာတော်ပါမယ်ဒါပေမဲ့တခုတော့မင်းစမ်းပြရစီ哦မင်းနဲ့ကြိုက်တဲ့အဲ့ဒီတယောက်မအောင်ဒီလိုခံယူချက်မျိုးရှိလို့လားဟေးကောင်တော်တော်လို့ဆိုနေကျွန်တော်မေးတာကနည်းနည်းတော့ဆက်ဆူရကြနေတယ်ဒါကိုကျွန်တော်ကလည်းသိပါတယ်ဒါပေမဲ့လူဆိုတဲ့ကောင်အချင်းကဒီတိုင်းပဲဗျဟိုရန်ချောင်းမှာတော့ကဆိုလေဒီကောင်ကသူများကိစ္စတွေကိုသာလိုက်ဆက်ဆူတတ်တာသူ့အကြောင်းဆက်ဆူလာပြီဆိုရင်တော့တိတ်မချိုက်ချင်ဘူးစားလေးပိလေးဖတ်တဲ့ကောင်တွေကဒီလိုကြီးပဲသူတို့ကကြီးပြောနေရမှသူတို့ပြောချင်တာမပြောရပဲသူများတွေတည်ချင်တာကိုမေးလိုက်ရင်တော့တိတ်မချိုက်ဘူးသူတို့စကားမပြောချင်တော့ဆိုရင်လည်းသ
都没有了，这个没表示什么。都若看我表示什么说了，都没有了，变马在的。忽然马龙个说的地台没，都个不马给啥里表，表了表，变家手臂，见到肉你偷着拉呗。没啦，都没在乎。地着见到肉嘛，阿看变拉呗，见到肉前前没，小表你家家拉拉不？都要看嘛，手臂。见到呢，见到跑的机表呀拉拉不？刘叔来讲哈，第六集呗。都个四下机六臂表呀。表来比哦，都来下机留下么许多人，这家留的个高看高，边家手边内头多少位？这家的要个都表大家不比大哦，表那大妈过来收银那里，这都哈呀来讲呀，俺来丢比个大妈，天妈也挂手边，天妈不妈给啥人边下机呢？边下讲话不挂，没啊，没嘛，没在的白个，哎，好嘛呗，俺哈没在的不落来，俺不俺让天呢，俺个不妈给啥人带新闻在后边呢？苏鲁拉个刚买了条狗，在家所以天天嘎嘎么撇步，阿婆也老会撇你嘞。阿婆妈是生意个，多多随便是也搞你嘞。好嘛不，阿爷的狗明天追上来个，阿表达呗。罢了，谁顾是阿文是代表不表达啦？好的，阿一同个提供个正道狗，谁顾是阿文是代表不表不嘞？都别个谁顾是阿文嘞？阿哩阿表达呗，表我们表不个，免得包包，这个罗没办法没。发片你呢？我阿你大姨吧，见到爸妈目标没呗？阿站长对你嘞，没配是多表演，不能你们嘞，没配个八六比没听的嘞，哈，八六比也冇来过，没个对我阿舅讲表表没，对个没八六也没说那个表表嘛不？阿那时候没也谁的那个没怕他的啊，老婆罗表表嘛不？八卦八撇的，没也谁的那个没谁下找找看吧那个。我个民国是第一块的呢，不差也没骗你呗。民六千来所以都是个这里风设备最紧张不？谁问到做来没做呢不？我那怕啥呢没路。今朝个都不恐怖，来电来电，过路个得给哈呀的。民个我等下先说八卦，民第八嘞。都个太阳个他，是为了户口比都赚百姓么表来的？这个民皮个民国要谁得有快表不啦？我有八匹了没啊嘞？八匹吧，六匹不得拉路没几大吧？嘿嘿，没六匹吧？大妹妹，我讲啊，傍晚前嘞，你得穿的大太阳咯，奶奶爸爸表表来着是大不？大妹妹，六那好几的路滴滴查查咯，没几不吧？八匹了没啊嘞？八匹吧，对前路没几大吧？给，大片嘞必要包瓜，留下，包叔我是不会包别的他给比，一片穿不落还别来的。嘿个，这块老太长瓜，俺得要提边路吧，得给表了吧？都个没到南桥不得，没瞅你不得，看他家着都变大嘞，都着开台讲没？都个爸妈着，阿东不家吧？大妹妹，地刚个这个楼多少觉得高？忽然间我见到要多少个水，地刚下这个楼一觉总讲不？见到这栋屋那边，变得嘛你啊？这钱收了后，拿上我们手臂，木木的抬你的。大妹妹，别的嘛你要听你们老五呀。这边高高的，阿超龙的那只刚出来呗。三尼亚口嘛，我也抬呗。三尼亚弟弟，比如阿苏罗阿弟弟要出来嘞。别人是呀嘞，都出来呗，这钱收嘞。阿苏家罗对面刚拿包，阿爷别的嘛你要在这高呢。比如收嘞，这钱女家嘞，到这里高呢。三尼亚个，今朝穿你的也高那一匹马丁，苏罗，今朝那尼尼里耶。贝林西亚个嘞，艾里娜嘛也送你了，今朝那对面挂欧包，今朝个嘞，培养么嘞，都过赛季你来打包，阿妹，阿苗的米个，今朝今年了，有么赛得一片，今朝我了，我们一样上来来地来边，阿妹个罗，母女路今朝见面了吧，第六老婆罗陪讲么嘞，得前来送药，阿苗的米个，阿看那个咳嗽都变差大嘞。前面家里这块老到不让赔钱面来不？但呢，今朝是为了照顾可比，阿苏叫不认识呀哥。今朝有么个赔白的路，表白白路，阿表看来的，都个高米路了，表白的。大妹妹，奶奶这个今朝搬来的时个便表妈好吧？留一下，提留白片。哥个路中路是家里这块老，第二要个表白白所以陪让妈表白了没睡觉哩。哥留。见到表为啥用来买呗？看你啦，那一边的车大大老师要比天呢，六个来着到木那边，
Nhìn lâu cả lấy con ngóng một miền đầu, hóa cổ mì. Hãy xảy này mà sư dụ nhanh nhanh mà lâu mì ảo nó cho nó ta đi thả đấy. Sư dụ nhanh nhanh lâu mì lô, ạ ta vào lâu xì bì lại bà lên em ấy yên, biết tận hạ bỏ mềm hồ lạ. Tạm biệt mẹ, cô lùi. Nhà xì gà rò trọt đọc lấy hồ hoa nè bì. Chính xì gò phong xa chi ảm lạ lô cho nó xây gù yà đấy. Đà nè, bê gò xin bì, bà rè à thoát lạ gà đấy. Bì rò hò đè rè à đà lì phong yông nè, xì đè bà gò xào lạ gà đấy. Đà lì phong yông nè yào đò, tay mù nì lô chính xì gò xe yên mà cao mù sô ra tà thi yà rà nè. Xe lì xì gò xà lại đấy. Nhà lông gà lê bà mà mì yà rà ụ bìa. Xe lì yếp hông nà bà gò lê ra, à khá nà xe lào lê yu yà rè. Đà lì phong gò trà phá gà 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 nà nè, hà lù lù ọ lại đấy. À mẹ gà rò trù trù vè bìa rà bè lì. Đà bè mè mù nì rò, à tàn gà à nà gà bì ọ tà lù phía nì rà bò. Bà tù lê lù trà phá gà bìa mì đấy. À phá chì yè, ít xa xa à tàn bìa. Chà nò bà, gò phì bà. Xe lì nè, xa gà bìa chân lù bà. Xe lì ấy nì bì, à khu bìa nì rà gà xe lì à phá. Thì chè nì chà mà bà kì xa phong xa yà rà lì. Phè chèn xì bì chèn nì tà lì. Tì bà rè, xe lì nè xa gà bìa chân lù bà. Ấy chì rà kì xa xì lù bà, nô bì bà. Ấy nì bì tà nghe, bìa xì à xì yè mà nè bìa mà bìa bà, con nài. Nô bì bà mì chì yè kì xa xì lù bà, khăn nà gà lì bà. Tà lì phong gà, à tàn tì tà khu bò lạ rè. Cò phì là, cô bà, bà kì xa lì, nhà yì tà gà. Xe lì yà à tà lì. Bà dù lì, xe lì là. Hò bà rè, bà bìa lù đi là ổ nì à rà lì, mù nì tà lì. Hì xe lì. Cô nà đà lù nì, à chù nì chà yì là gà mè. Nà đà lù tì bì tà bì lì dù gà mè. Là gà mè nò, hò lạ. Nì, tà mù nì lì tà nè. Ấy bà rò, mà ấy đều là, à khu bè gà xa gà bèo nì à lì, nì thiêu thế là. Đi mà xe lì, nà đà lù à chù nì nhà chà yì ngà là mè nò. Nà đà lù tì bì tà bì lì dù gà mè, hò lạ. Ấy bà, ấy đò, nì, à khu bè gà nì bèo nì à lì, bà tù bà tì lì. Bà tù mà mà bà ù, ngà thiêu thế, đà khu rò phô mà thiêu thế. Cô lùi, mù lây thà gà rò, mù tà là mà mì nè. Đi mà xe lì, ngà khu rò kì nè lù rì gà, vãn xò lù lại chà lù, nì tì nò, hò lạ. Nên tìm mô là. Nên bảo là bà mà chạy áo. Ê đó lô bảo nì đấy, ngà phong chá lại đó mẹ, nè bảo mà xếp. Nên bảo xế lì, nên mô nà đà lưu tế bình tế bình xa gây à mẹ xô. Nà đà lưu tế bình lô chân nè xô. Ê, dù mẹ, em bảo mì, ê đó. Xế lì gà telephone ổ chá đó rè. Cô nai xế lì, cô nai bê bì. Cô nai xế lì, xu tì, chế. Telephone nè gà, chân nà ổ ổ nì đấy. Chân nà lê ổ nì đấy. Thì lao xong yên, chân nó bà lao mù nè bì xô ra tì lao yếu bò. Chân nó lê telephone ổn chá lại đê. Xe lì hà ạ chênh chá lâu bì, ạ bình thoa yà gà nì bình yếu khá xa vè xì đi đê thê nè. Tù bà tù nè ạ chênh chá lâu mà lê. Lá nô đà tùy nè, ịn đô bà rì đà rì nè bìa mà bò. Lá bè yì vãnh tàu bì xa gà chì xa gà chè bìa nì. Hàn sàng bà sàng lì lâu nì chá mà gò chân nó mì yào nì đê. Xe lì gò phô mà xa mì yên ạ gào nà. Chân nó xô rè gà ngà lê mù yên ạ yù chì đà mai mè. Telephone yong nema a chain to doja chano yani day. Leja doa bi, mout doam solo, telephone hook kai tayare. A mẹ bia yi no, chano chiniga, timigao. Nao so no, chano, xiao cha doa yen, a cane go, win abi. Let's see, drizzalongo baby, she bai go quen lai day. She bi doa bi solo ma, she e de go, gong sang nita lai day. Gonga, she ribari gole, matodo. She riga, nina bogo, desasa jalo. Bì rò ạ khá nào mà xì đè, ạ bù bì rà sà tà rì bò mà thay nì lạ đè. Nguy tà rà bè bè, gàu tà là mà mì nè. Chà nò tà gò lòng khai khai tò nì à gà, ạ bù ngùi lì à tà rò hàn chà tà rà bò. Tà tò rò, chè dì à gàu nè bè. Chà nò sù rè gàu gà mù bì xù yì, tà gò lòng khai khai tò nà rà đè. Chà nò mà tà chà bà mà lâu xèm xì rò lì, ạ bù ngùi bì rà tà rà dì bò thay nì. Chà mì bò gà, ạ bù lì chị xuất xuất xuống đi đấy, cho nó cả một gà, cho cả là lâu xí đấy, gì thì xí đã luôn, còn là mày ở anh chị mày ở, phòng mình mày ở, cho cô luôn xuất xuất xuống đi bì, tại vì mày cho nó kiếm một sai bảo, tay mù này lại cái yêu lại một sai này nào đi, thì đâu mà sẽ bên lái trong đi này, à cháu lù lù sang nhà xe gà quên là bì, mai xem mày vậy, tu công gà sẽ bên cầu đi rồi có phi này đấy, tu công phi vậy cho nó luôn nhau sẽ gặp nhau đi chơi đấy, tại vì mày chính cái này của chị ra, tay phù bảo vậy mới xí lâu. Thì mà bây giờ cô chị, khám nhà, cho quay xa dùng này bây giờ nó, tất nhiên số đấy, Valencia số đấy mà chị này bây giờ mà là. Ừ, chú mẹ thế này đấy. Ngày này là khắp phải về bây giờ đấy. Tất nhà là khắp phải về lâu đến ngày này rồi chị, chú này à bà là. Chú ấy, chân nó tụ tất nhiên này cô, tất chạy để số ra bây giờ lại xa mà bây giờ. Xong quay đôi cô bây giờ lại bây giờ, thì ngày này là bây giờ mà không bảo.
你嘞，一面马肉啦，面带不老实味嘞。学生穿那边，都得穿那个带脚的塑料，表来呢，表来面毛啦。那你一面木刚会穿嘞？亚娃那边，阿哥姐姐的，三年来等阿嘞，刚嘛刚面。阿妹个罗，真罗今年个面表来的，这个个罗都三年来等阿，差得那么面嘞。他们家小来漂亮，三年的嘞，刚那边。有些呢，为么讲呢？他们家没有个嘞，看啥啥耶？买你家里把里没漏啦？你嘞，那边哪里挂？边子呀，俺们媳妇家的开表了吧？他们家嘛，买你家里把肉没漏啦？今朝我都怕妈妈疲劳，俺那个一边穿短嘞，这边我两个里呢，这大大老皮穿短了耶，十多里人呢都来着，小飘飘，俺那瑞霞第六级别车嘛耶，第六级了耶，这边里的个大里人级别。见到他嘞，他没有说一两毛文，阿不会这大几包个钱币。我瞅着他嘞，看你那个见到我哪个的，阿刘，见到我你爸啦？怕皮龙们咯，没地不表。大妹妹，生意比第二天提前，皮你楼梯哪包喂？我瞅着年纪的他嘞，看你要着，见到一天个两百个表下机的，没事了。大妹妹，年纪的他嘞，看个干嘛哩个，都不干嘛嘞？见到他皮个年纪哦。见到未来的下里边也特别好变对的，刚买里个都不刚难的，见到都过得到了跑速比的，大妹妹刚买里也没有变，那边没一步变你的，见到个阿奶奶嘛都那追不起的，大妹妹都个两百看不，都个见到没了心里不得了，第二见到个嘞刚买帮你的这边漂流变比，见到阿在离山那里西边路漂来的，阿妈这个都不刚下班的。见到奥托尼里个嘞，见到康妈妈上边来的，奥托里个都不加在这里。见到这边的，谁瑞苏尼了？你们刚露天嘛耶？见到康娃个上边来的，阿妈这个没收下包，一边要着不露皮多嘞么的有，多多里阿母皮多嘞。大妹妹伊得拉么米那表，前来伊来查，多里米里开开中尼阿呗，米瑞中米多进来尼嘞，米进米阿要露边边没亚不，米里生意大。两毛八股拖拉比，八十个少呢。没上路没有哩，见到嘛不上对面站着，但是路牌如果没写那路，大妹妹，第到八十个股了，对面是几目标？比如看他个，拍到下面来说来，见到没丢？但呢，见到嘞半江八股切进小拉个嘞，半江那个大妹，半江有人，提前嘛拍个雷队，把路你的来说来姐妹，听到他外嘛心里的来说来小小妹。班长啊，对账没汇报。伊哩，这车库到底也不是老哩。今天呀，爸妈一样没收来嘞，没得丢。第二，班长不过呗，少了给他包，没了没没包。大妹妹，车来他家了，没表来了。班长那个要着，别在那待着了呗。你妈哩皮皮不回来的，这边个，阿谁，阿谁了，怪多呗。这边个了，事故一级的嘛没太大了呗。大妹妹，把皮路怪多嘞，没丢。真的。我进来这边，弟弟恰恰那个干哪个了？把皮肉割得来没得有？但呢，见到这边过来个，事故一天个头皮，见到狗眼睛，一场来又抬来的。这边过来下，爸妈咯，都没加入吧？大妹妹，要么别请我呀？见到搬家那个问哪个的？过路的，搬家的嘛，冒昧路呀？见到哈女友嘛，没来了吧？没有来搬家的个，见到老婆某个，对的喽。见到刚刚对了不？见到俺爷龙个十块钱的家，八十块钱的家，大妹妹，俺爷龙个跟俺六下路没啥无用，别人阿妈洗的出来，见到刚刚对的，搬家也长白白嘛，洗了不？见到对对了不？大妹妹，龙龙下路没白骗你的，见到天差大的母女比天的，见到嘞搬家的嘛，啥小你的，伢个忙得他忙了呗，六个嘞现在他现在嘞，先说。搬家的羊嘛，六月六这样嘛，我们都要了。六旬了，王大来这边，王大来的嘛，偏那也某宝哥这么一聊，面多昂，他空来钱嘞。那时候呢，干里我住这边，干里嘛，谁开的搬家开那边，谁没开的搬家在那地嘞。都到干边嘛，别个里住过了，我们都要了。下来呀啦，这刚嘛，我们都要了。先生他嘛，爱你家的啦，一到来嘛呗，爱你家的啦，我们都有。第六小小人看了这边，脸没露皮的。那时候呢，戴毛毛的尼亚个，空气里的恐怖嘛，正好传下来的。过路车来他嘛，
ခိုက်ခိုက်ဥတုံနေရပဲ။ခေါင်းမှာအုတ်ထုပ်ကလေးဆောင်ထားပေမဲ့အုတ်ထုပ်နဲ့လွတ်နေတဲ့နောက်စီကဇပင်ကလေးတွေမှာရေတွေတင်ပြီးခဲနေသလားလို့တောင်ထင်မိတယ်။ဒီမှာတင်ကျွန်တော်တော်တော်စိတ်သက်သာသွားတယ်။ငါတော့နမိုနီးယားဖြစ်ပြီးသေတော့မှာပဲလို့ထင်လိုက်မိတယ်။ကျွန်တော်အာသူပါကိုလူတွေများကြီးလာကြမှာလို့လည်းကျွန်တော်စိတ်ကူးကြည့်နေတယ်။ဘတ်စကားစီးလာရင်လမ်းနံပါတ်တွေကိုအတန်ထွက်ဖတ်တတ်လိမ့်ရှိတယ်။ဒါထရိုက်ကကျွန်တော်အဖို့လဲလာမှာပဲကျွန်တော်ဒေါ်လီတွေလည်းလာမှာပဲကျွန်တော်ဒေါ်လီတွေကလည်းအများကြီးပြ50လောက်ရှိမယ်ပြီးတော့တော်တော်စိတ်ပြတ်ဖို့ကောင်းတဲ့ကျွန်တော်ဝန်ခွဲညီကောင်မောင်တို့တွေလည်းလာကြမှာနေတဲ့ဆွေတွေမျိုးတွေမဟုတ်ဘူးညီလေးအလီဆုံးတို့ကလည်းသူတို့လာကြတယ်လေလာဆိုရှိသမျှဆွေမျိုးကိုကုံမရောအဲ့ဒီကဘဇက်ကအဘုံနဲ့ထွက်တဲ့ယောဂရနေတဲ့ကျွန်တော်ဒေါ်လီလာတယ်ဗျညီလေးလောင်းကိုကြည့်ပြီးသူ့ဒီပုံကအေးချမ်းလိုက်တာအိပ်ပျော်နေသလိုပဲလို့လဲပြောတာလည်းကြားရသေးတယ်ဒါကတော့ကျွန်တော်အကူ TV ကပြန်ပြောလို့သိရတာပေါ့အဲ့ဒီတုန်းကကျွန်တော်ကဒီအိမ်မှာမရှိဘူးစေယုံပေါ်မှာပဲရှိသေးတယ်လက်ကျိုးလို့စေယုံတက်နေရတာလေဘာပဲဖြစ်ဖြစ်ကျွန်တော်ကောင်းပေါ်မှာရေရည်သီးနေရကခဲနေတော့နမိုနီးယားတို့ဘာလို့ဖြစ်မှာဖြစ်ပြီးဒီမှာကိုလည်းကြောက်နေတယ်လေအဖေနဲ့အမေကိုလည်းတနာနေတယ်အထူးသဖြင့်အမေကိုပို့ပြီးတနာတယ်အမေဟာအဲလီဆုံးလို့တော့ကဖြစ်ရာပူရတဲ့ထဲမှာတပူပေါ်နှစ်ပူစင်ဖြစ်နေရရှာမှာပေါ့အမေဟာကျွန်တော်ဝေစားလေးတွေကျွန်တော်အားကစားပစ္စည်းလေးတွေကိုဘာလို့ရောက်မယ်မသိပဲရောက်ချာချာဖြစ်နေမှာကိုလည်းမြင်အောင်နေတယ်တခုတော့တည်ကြတာကတော့အမေဟာကျွန်တော်အာသူပါကိုညီမလေးဖြစ်ပြီးလာခွင့်ပြုမှာမဟုတ်ဘူးညီမလေးကငငယ်လေးပဲရှိသေးတာ哦ကျွန်တော်မှာဖြေစရာဆိုလို့ဒီတစ်ချက်ပဲရှိတယ်ကျွန်တော်ဆွေမျိုးတွေဟာကျွန်တော်အာသူပါကိုလိုက်ပို့ကြမယ်တင်းချမ်းရောက်ရင်လက်ဝါးကတ်တိုင်ပေါ်မှာကျွန်တော်နာမည်ကိုထုံးမယ်ကျွန်တော်ဘေးမှာလဲလူတွေကြီးပါလားဟုတ်တယ်ကိုလူခမရသိရင်လဲဒီလိုပဲလူတွေကအလောင်းကိုလှလှလေးပြင်ပေးကြမှာကျွန်တော်ကတော့ဓာရီကိုသိပ်မလို့ခြင်းမူပြကျွန်တော်တည်ရင်မြစ်ထဲသာမြှောက်ပြလိုက်ဒါမှမဟုတ်တနည်းအားမှာမြှောက်ပြလိုက်ရင်ကောင်းမယ်လို့ထင်တာပဲတင်းချမ်းကြီးထဲမှာတော့မမြှောက်စေခြင်းမူရက်လက်နဲ့နေကြရင်လူတွေလာပြီးကျွန်တော်ရင်ဘတ်ပေါ်ပန်းစည်းတွေပန်းခွေတွေတင်အောင်မယ်တည်ပြီးမှတော့ဒီပန်းတွေကိုဘသူကလူကျင်တော့မှလည်းဗျဘယ်သူမှလူကျင်မှာမဟုတ်ဘူးရာသီဥတုတာရတဲ့နေ့တွေမှာဆိုရင်အဖေနဲ့မေဟာညီလေးအလီရဲ့အုပ်ကူကိုသွားပြီးပန်းစည်းတွေပန်းခိုင်နေချလိရှိတယ်ကျွန်တော်လည်းအဖေတို့မေတို့နဲ့တူနှစ်ခေါက်လောက်တော့လိုက်သွားဘူးတယ်ဒါပေမဲ့နောက်တော့မလိုက်တော့ဘူးဗျဒီတင်းချမ်းကြီးထဲမှာကျွန်တော်ညီလေးလဲလောက်နေရကိုကျွန်တော်မြင်ရတာစိတ်မချမ်းသာဘူးဘေးမှာလူတွေအုပ်ကူတွေပက်လည်ဝိုင်းလို့နေသားတဲ့နေ့တွေမှာဆိုရင်လည်းတော်ပါသေးရဲ့ဒါပေမဲ့မိုးရီယာနေတော့တော်တော်ဆိုးတယ်တင်းကြိုင်သွားတော့မိုးရတာကိုကျွန်တော်နှစ်ခါကြုံဘူးတယ်မိုးပေါက်တွေကသူ့အုပ်ကူလေးပေါ်ကျလို့သူ့ရဲ့မြေပေါ်မှာပေါက်နေတဲ့မျက်ပင်တွေကိုကျလို့အိုးတင်းကြိုင်တစ်ခုလုံးမိုးရီတွေဆိုလို့တင်းကြိုင်ကိုလာကြည့်တဲ့လူတွေကလည်းမိုးရတော့ကားရီစီကိုတော်တော်တော်ပါပြေးကြတာပေါ့အဲ့ဒီရှူကင်းကိုမြင်ရတော့ကျွန်တော်တိတ်ဆိတ်ဆိုးတယ်ဗျမိုးရလာတော့ကားရီပေါ်တန်းကားထဲမှာပါလာတဲ့ရေဒီယိုကိုဖွင့်ပြီးတနေရာကိုညသာစာထွက်သွားကြတာကြံရိတ်ခဲ့တဲ့သူဆိုလို့ကျွန်တော်ညီလေးအဲလီတယောက်တည်းရှိတယ်ဒီရှူကင်းကိုကျွန်တော်မကြည့်ချင်ဘူးကျွန်တော်ညီလေးအဲလီဟာခန္ဓာကိုယ်ကသာမြေပုံထဲမှာရှိပြီးသူ့ဝိညာဉ်ကတော့ကောင်းကင်ပေါ်မှာရှိရဆိုဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့စကားလုံးတွေကိုလည်းကျွန်တော်သိပါတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ညီလေးကိုဒီလိုပြစ်ထားခဲ့တာကိုတော့ကျွန်တော်မကြည့်ရဘူးဗျာညီလေးဒီမှာမရှိရင်သိကောင်းမှာခမရကတော့ကျွန်တော်ညီလေးကိုသိမှာမဟုတ်ဘူးဒါပေမဲ့သိရင်ခမရလည်းကျွန်တော်လိုပဲခံစားရမှာပဲနေသားတဲ့နေ့တွေဆိုရင်ဒီလောက်မဆိုးလာပါဘူးမိုးရတဲ့နေ့ဆိုရင်သိပ်ဆိုးတာပဲခတ်တာကနေမင်းကလည်းသူ့သားချင်းနဲ့နေကြမှာတင်ညာတွေကထွက်ပြီးတာရက်တာမျိုးခဏနေတော့ကျွန်တော်နမိုနီးယားဖြစ်မှာညီလေးကိုမိုးရတဲ့မှာပြစ်ထားရတာတွေကိုမေးပြောက်သွားအောင်ဆိုပြီးကျွန်တော်မှကြံခဲ့တဲ့ပတ်စံကိုရေတွက်နေမိတယ်လမ်းပေါ်ကမော်ရီအလေးအောင်ထဲမှာကျွန်တော်ပတ်စံတွေကိုထုတ်ပြီးရေတွက်နေမိတယ်။ကျွန်တော်မှာဒေါ်လာ300ရယ်မက်ဆေ50ရယ်ဆယ်ပြားစီ30ရယ်ပဲကျန်တော့တယ်။ကို့လူကြီးပင်စေးချောင်းကထွက်လာကြတဲ့ကကျွန်တော်ဟာစီးစင်တစ်ခုလုံးကိုကုံအောင်တုံးဖြုံပစ်ခဲ့ပါပဲကော။ရေခဲနေတဲ့ရေကန်လေးနားကထလာပြီးကျွန်တော်လက်ထဲမှာကြံခဲ့တဲ့မက်ဆေ50ရယ်ဆယ်ပြားစီ30ရယ်ကိုကန်ထဲကိုပစ်ချလိုက်တယ်။ဘာကြောင့်မှန်းတော့မသိဘူး။ပစ်တော့ချလိုက်တာပဲ။ကျွန်တော်စိတ်ထဲမှာနမိုနီးယားဖြစ်မှာတေးမာကိုကြောက်ပြီးအဲ့ဒီစိတ်တွေပျောက်သွားအောင်ပြစ်ချလိုက်မိသလားတော့မပြောတတ်ဘူးဒါပေမဲ့အဲ့ဒီစိတ်တွေလည်းပျောက်မသွားပါဘူးဗျာကျွန်တော်သာနမိုနီးယားဖြစ်ပြီးတည်ရင်ညီမလေးဖီဖီတယောက်ဘယ်လိုများနေမလဲမသိဘူး
ဒီလိုတွေးတာဟာကလေးတော့စမ်းတာပေါ့လေဒါပေမဲ့မတတ်နိုင်ဘူးဒီလိုသာဖြစ်လာရင်ကျွန်တော်ညီမလေးဟာတော်တော်ဆွေးမှာညီမလေးကကျွန်တော်ကိုသိချင်တာကျွန်တော်ကိုသိတန်ရောစင်ကြည့်ချတာဘာဖြစ်လို့မှမသိဘူးအဲ့ဒီတွေဟာကောင်းနေကဖျောက်လို့မရအောင်ဖြစ်နေတယ်အကောင်ဆုံးကတော့အိမ်ကိုအသားလေးပြန်ပြီးညီမလေးနဲ့တွေ့တွေ့ရရင်ကောင်းမှထင်တယ်အိမ်ကိုတိတ်တိတ်လေးပြန်သွားမယ်ပြီးတော့ညီမလေးနဲ့တွေ့ပြီးအဲ့ဒီအကြောင်းကိုပြောမယ်ဒါပေမဲ့ခက်တာကကျွန်တော်တို့အိမ်ရှိတကားမကြီးအတန်ကတိတ်နေတယ်တိုက်ကတိုက်ဟောင်းကြီးမဟုတ်လားအိမ်ငါးထဏာကကြီးကျယ်ရေမှုတွေကလည်းငပြင်းကြီးတအိမ်လုံးကျိုးကျိုးကြီးကြီးမြင်နေတာပဲတကားကြီးမြည်လို့အဖေတို့မိတို့နိုးလာရင်ဘယ်နဲ့လုံးမလဲမတက်နိုင်ဘူးလေအိမ်ကိုပြန်မယ်လို့ပဲဆုံးဖြတ်လိုက်တယ်ဒါနဲ့ကျွန်တော်ပန်းချန်တွေကထွက်ပြီးအိမ်ဘက်ကိုရှောက်လာခဲ့တယ်။ခြေချင်းရှောက်ထားတာပေါ့။တိတ်တော့မဝေးပါဘူးလေ။ဝေးတော့မဝေးပါဘူး။ကျွန်တော်ကလည်းမမောသေးပါဘူး။မူးလည်းမမူးတော့ပါဘူး။ချမ်းတော့တိတ်ချမ်းတာပဲဗျ။လမ်းမပေါ်မှာလူသူဆိုလို့တယောက်မှမရှိတော့ဘူးလေ။ဒီတစ်ခါကြောင်းကပြန်လာရတာအပျော်ဆုံးပဲဗျ။အိမ်ကိုပြန်ရောက်တော့ကျွန်တော်တို့တိုက်တန်းရမှာဓလေကမောင်းတဲ့ကောင်လေးကိုမတွေ့ရတော့ဘူးဗျ။ခါတိုင်းဆိုသူ့ကိုဓလေကထဲမှာတွေ့နေကြအခုတော့ကျွန်တော်တခါမှမမြင်ဘူးတဲ့လူသိရဲ့တကယ်လို့ကျွန်တော်ပြန်လာတာကိုအဖေတို့မိတို့သိမသွားဘူးဆိုရင်ကျွန်တော်ညီမလေးဖီဖီကိုနှုတ်ဆက်ပြီးရင်ပြန်လာမယ်လို့စိတ်ကူထားတယ်ဒီလိုဆိုရင်ကျွန်တော်အိမ်ပြန်လာတာကိုလည်းဘယ်သူမှသိတော့မှာမဟုတ်ဘူးဒီတစ်ခါအိမ်ပြန်ရတာတကယ်ပျော်စရာကြီးဗျပူပြီးကောင်းတာကဒလိကောင်မောင်နေငနေကတူတူတူအတတဆိုတော့ပူကောင်းတာပေါ့ဒါနဲ့ကျွန်တော်ဒက်စတိန်တို့အခန်းကိုသွားချင်တယ်လို့ခက်တီတီပြောလိုက်တယ်ဒက်စတင်းဆိုတာကျွန်တော်တို့အထက်မှာနေတဲ့အခန်းတကန်းကကောင်ပြီးတော့ကျွန်တော်ကိုသင်္ကန်းမကင်းမဖြစ်အောင်ဆိုပြီးခေါင်းမှာဆောင်ထားတဲ့တော်လိုက်အုပ်ထုပ်နေကလေးကိုလည်းချွတ်ထားလိုက်တယ်။ကျွန်တော်ကအရေးတကြီးဖြစ်လာတဲ့ပုံမျိုးနဲ့ဓလေကားထဲကိုဝင်လိုက်တယ်။ဓလေကားမောင်းနေကနေကဓလေကားတကားတွေကိုပိတ်ပြီးအထက်ကိုတက်တော့မယ်လုပ်ပြီးမှကျွန်တော်ကိုလှည့်ကြည့်။ဒီနေ့သူတို့အင်သားတွေမရှိဘူးကွာ။ဆလေးတက်ကအဲ့ခံမွေးတကူကိုသွားနေကြတယ်။ကိစ္စမရှိဘူးလေဆောင်းရမှာပေါ့။ကျွန်တော်ကသူတို့တူပါသူကကျွန်တော်ကိုမတင်ကြတဲ့အချင်းနဲ့ကြည့်လိုက်ပြီးစောင့်မဲ့တူတူအောက်ထက်ကအဲကန်းတွေကစောင့်မလာကွာအောက်ထက်ကတော့စောင့်နေတာပေါ့ဗျာဒါပေမဲ့ကျွန်တော်ခြေတော့ကတိတ်မကောင်းဘူးခြေတော့ကိုမြောက်ပြီးထိုင်မှမရတာအောက်ကိုခြားထားလို့မရဘူးလေသူတို့ခန်းရှိကကလထိုင်ပေါ်မှာကျွန်တော်ထိုင်စောင့်နေမယ်လေကျွန်တော်ပြောတာတွေကိုသူကောင်းကောင်းနားမလဲဘူးဒါနဲ့အိုးဟုတ်လားဆိုပြီးကျွန်တော်ကိုအပေါ်ထက်ကိုလိုက်ပို့တယ်ဖယ်ဆိုးလို့လည်းကိုလူရဟားတော့ဟားရတယ်လူတွေကဒီလိုပဲဗျသူတို့နားမလဲတာတွေများများသာပြောပြီးအဲ့လိုပြောပြီးရင်ကိုလှုပ်ချင်တာတွေအကုန်လှုပ်ပြီးတော့တာပဲကျွန်တော်တို့အထက်ကိုရောက်တော့ကျွန်တော်မှခြေတစ်ဖက်ထုတ်နေထုတ်နေလှုပ်ပြီးရှောက်တယ်ဒက်စတင်းတို့အခန်းဘက်ကိုရှောက်သွားရတယ်ဓလေကတကပိတ်တံကိုကြားလိုက်တော့မှကျွန်တော်တို့အခန်းဘက်ကိုပြန်လှည့်လာခဲ့တယ်အခြေအနေကောင်းပါတယ်မူးရတွေပါတယ်မရှိတော့ဘူးကျွန်တော်အိမ်ထဲမှာပါလာတဲ့အခန်းတကကြီးကတော့အုပ်ထုတ်ပြီးကျွန်တော်တို့အိမ်တကကိုဖွင့်လိုက်တယ်ဖြည်းဖြည်းလေးဖွင့်တယ်ပြီးတော့အထဲကိုတတိထားပြီးအတံမကြားရအောင်ဝင်ခဲ့ပြီးတကားကိုပိတ်တယ်။အမှန်ကတော့ကျွန်တော်တခိုးလုပ်ဖို့တောင်ကောင်းတာ။အိမ်ရှိကန်းထဲမှာမှောင်လို့ပြ။အေးလေမှောင်ဆိုကျွန်တော်ကမိမမဖွင့်ရဲပဲ။မှောင်ပါပေါ့။အရေးတဲ့ဟိုဟာဝင်တိုင်းမိဒီဟာဝင်တိုင်းမိမှလည်းစိုးသေးတယ်။ဝုံတိုင်းတန်တွင်မိကုန်များဖြင့်ဒုက္ခ။ကို့အိမ်မဲလေဒီလောက်တော့လည်းသိပါရဲ့။ကျွန်တော်တို့အိမ်ရှိကန်းကအနံ့ကတမျိုးပြ။ဒီနဲ့မျိုးဘယ်မှာမှရှိမှမထင်ဘူးပန်းနဲ့လည်းမဟုတ်ဘူးရေမွေးနဲ့လည်းမဟုတ်ဘူးဘာနဲ့မှန်တော့မသိဘူးဒါပေမဲ့အဲ့ဒီနဲ့ကိုရလိုက်ပြီဆိုရင်အိမ်ကိုပြန်ရောက်ပြီဆိုတာကျွန်တော်သိတယ်အပေါ်ကကုတ်အင်းကြီးကိုချုပ်ပြီးအိမ်ရှိကန်းကကုတ်အင်းကြီးကိုချိတ်တယ်ဗီဒီယိုထဲမှာချိတ်မယ်ဆိုပြီးဗီဒီယိုဖွင့်လိုက်တယ်ဒါပေမဲ့အဲ့ဒီထဲကအိမ်ကြီးချိတ်တွေကအများကြီးဆိုတော့တချောင်းချောင်းမြင်နေတာနဲ့ကျွန်တော်မချိတ်တော့ဘူးပြီးတော့ညီမလေးဖီဖီရဲ့အိမ်ခန်းစီကိုတဖြည်းဖြည်းလေးရှောက်လာခဲ့တယ်။ကျွန်တော်ခြေတံကိုအိမ်မော်မိမကြီးတော့ကြားမှာမဟုတ်ဘူး။ဘယ်ကြားမလဲ။မိမကြီးကနားတစ်ဖက်လေးနေတာ哦။သူငငယ်တုန်းကသူ့ကိုကနားထဲကိုကာယိုးတစ်ချောင်းထည့်ပြီးမှုလို့နားပြင်းသွားတာလို့ကျွန်တော်ကိုပြောဘူးတယ်။နားလေးသလားတော့မမေးနဲ့။အဖေနဲ့မိကိုလည်းတတိထားရသေးတယ်။အထူးသဖြင့်အမေကိုတတိထားရတယ်။အမေကအမဲလိုက်ခွင်းမြရဲ့နားလိုပဲတိတ်ပါတာ။ချက်ကနေဆိုသူတိလိုက်တော့တာပဲ။သူတို့ခံကိုလွန်လာပြီဆိုရင်တော့ကျွန်တော်အဖို့တိတ်မဆိုးရင်ရတော့ easy ဖြစ်သွားပါပြီသူတို့ခံရှိကိုဖြတ်တော့ကတော့တတော်ကိုတတိထားရတယ်ဗျအသက်ကိုတော့ရဲရဲမရှူရဲဘူးကျွန်တော်ဖေကတော့ခေါင်းကိုကလထိုင်နဲ့
ဝင်ရရင်တော့မလို့ဒါပေမဲ့အမေကတော့ဆက်ဗီးရီးယားကလမ်းပြီးချောင်းဆိုးတာတော့ကြားလိုက်မယ်ထင်တယ်။အမေကအောင်ကျော်အားနဲ့တော့တိတ်ပြီးတော့အိတ်ဆက်တာတခါတလေဆိုရင်ညင်းတဲ့တကောင်ကျော်လောက်ထားပြီးစီကရာတောက်ရင်မိုးလင်းထိုင်းထိုင်းတက်တာတနားကြီးလောက်သွားမိမှတော့ညီမလေးဖြစ်ပြီးရဲ့ခန်းကိုရောက်သွားတယ်။လက်စားတော့ညီမလေးကသူ့ခန်းထဲမှာမိတ်ဖဲ ਉਹ ကျွန်တော်အကိုတီးပြီးဟောလိဝုဒ်ကိုသွားရင်ညီမလေးဟာကျွန်တော်အကိုခန်းမှာပဲအိတ်လေးရှိတယ်အခုခန်းကတိုင်လုံးမှာအကြီးဆုံးကျယ်ဆုံးဆိုတော့အဲ့ဒီခန်းကမှကြိုက်တဲ့လေအခန်းထဲမှာဖီလာဒယ်ဖီးယားကအရက်အိုမိန်းမတယောက်စီကအချောင်ထဲရလာတဲ့ဇပွဲကြီးတစ်လုံးရှိတယ်။ပြီးတော့အလျားဆယ်မိုင်းအနံဆယ်မိုင်းလောက်ရှိတဲ့ကရင်ကြီးတစ်လုံးလည်းရှိတယ်။ဒီကရင်ကြီးကတော့ဘယ်ကဝယ်လာမှန်းကျွန်တော်မသိဘူး။ဘယ်လိုပဲဖြစ်ဖြစ်ညီမလေးဖီဖီကတော့ကျွန်တော်အကိုဒီဘီမရှိရင်သူ့ခန်းကိုဝင်းအိတ်ထားပဲ။အကိုကလည်းအိတ်ခွင်ပေးတယ်အဲ့ဒီဇပွဲကြီးမှာသူ့အိမ်စာကိုလှုပ်တဲ့လေဇပွဲကြီးကကရင်ကြီးတစ်လုံးလောက်ရှိနေတော့ဖိပီထိုင်ပြီးအိမ်စာလှုပ်ပြီဆိုရင်လူတစ်ကိုယ်လုံးပျောက်နေတယ်သူကဒီလိုဇပွဲကြီးမျိုးမှာကြိုက်တယ်သူ့ခန်းကဇပွဲကငငယ်လေးမို့လို့မကြိုက်ဘူးတယ်ကျွန်တော်လည်းအကူတီဗီရဲ့အခန်းထဲအသာလေးဝင်လာပြီးဇပွဲကြီးပေါ်ကမှန်ရင်ကိုမီးစာမြက်လိုက်တယ်ဖိပီကမနှုတ်ဘူးပြမီးရောင်ထဲမှာသူ့ကိုကျွန်တော်အတော်ကြာအောင်ကြည့်နေမိတယ်မျက်နှာတစ်ချမ်းကိုကောင်းပေါ်မှာပြီးပြီးတစောင်းအိလိုသူ့ပါဇက်ကဟာလို့ရဲရတယ်လူကြီးတွေဟာအိပ်ပျော်ရင်ပါဇက်ကဟာနေတတ်ကြတယ်ခလေးတွေကတော့ပါဇက်မဟာဘူးတရေတွေကောင်းပေါ်ကြကြင်ကြမယ်ဒါပေမဲ့ပါဇက်ကတော့အမြဲပိတ်ထားကြတယ်အခုဖီဖီကတော့ဒီလိုမဟုတ်ဘူးလူကြီးလေးတယောက်အတိုင်းပဲလေကျွန်တော်လည်းအခန်းထဲဟိုလျှောက်ဒီလျှောက်လို့ရင်ပက်ပက်လေးကိုကြည့်နေတယ်ကျွန်တော်စိတ်ထဲမှာအပြောင်းလဲတစ်ခုကိုလှုပ်ချင်နေတယ်စစောရုံးကလိုနမိုနီးယားဖြစ်မှာလို့ဘာလို့ကိုလည်းတွေးမပူတော့ဘူးညီမလေးဖြစ်ပြီးရဲ့ဝေစားတွေကကရင်မီကကလထိုင်ပေါ်မှာခောက်လျက်တင်ထားတယ်ညီမလေးကတက်တက်ရဲ့နေတတ်တယ်ဒီပြင်ခလေးတွေလိုအဝေစားကိုတွေ့ကြရနေရမှာပုံထားခဲ့တာမဟုတ်ဘူးအမေကနေတာသွားတော့ကဝယ်ခဲ့တဲ့အညိုရောင်ကော်အင်းလင်ကြီးကိုကလထိုင်နောက်မီမှာချိန်ထားတယ်ပြီးတော့ဘလော့စ်အင်ဂျင်နဲ့ဘောင်းမီကိုကလထိုင်ပေါ်မှာတင်ထားတယ်ဖနက်နဲ့ချီကကြမ်းမြင်ပေါ်မှာအမေသူ့ဖနက်ကိုကျွန်တော်တခါမှမမြင်ဘူးသေးဘူးခဏကအစ်စ်ကလေးပြအညိုရောင်ကလေးအမေကနေဒါကဝယ်လာတဲ့ကုံရင်းကြီးလေးနဲ့ဆိုရင်အတော်ပဲအမေကသူ့သမီးလေးကိုကောင်းကောင်းဆင်ပြေးတတ်တယ်လေအမေကအကောင်တန့်ကိုလည်းကြိုက်တယ်စကိတ်တို့ပါတော့ဝယ်ရင်တော့အမေကိုသွားပြီးအဝယ်မခိုင်းနိုင်အလကားပဲဒါပေမဲ့အဝယ်စားတို့ပါလို့ဆိုရင်တော့အမေကကောင်းကောင်းယူတတ်တယ်ကျွန်တော်ဆိုလိုတာကဖီဖီဟာအမေကျေစုကြောင့်အဝယ်စားကောင်းကောင်းအမြင်ဝေးရတယ်လို့ဆိုချင်တာတချို့ကလေးတွေများမိဘတွေကဘလောက်ပဲချမ်းသာချမ်းသာသူတို့ဝယ်စားထားတာတွေကတော်တော်အကြီးရဆိုတယ်ညီမလေးဖီဖီကိုအမေကနေဒါကဝယ်လာတဲ့ဝတ်စုံနဲ့ညင်းစမ်းစီချင်တယ်ဗျတကယ်ပြောတာကျွန်တော်ဟာအကိုရဲ့ဇပွဲကြီးမှဝင်ထိုင်လိုက်ရင်ဇပွဲပေါ်ကစာအုပ်တွေကိုရှောက်ကြည့်နေမိတယ်ညီမလေးရဲ့ကျောင်းစာအုပ်တွေကြီးပါပဲထိတ်ဆုံးကစာအုပ်ကခနန်းတင်ချမခတ်ပါဆိုတဲ့စာအုပ်စာအုပ်ကိုကောက်လန်းပြီးပထမဆုံးစာမျက်နှာကိုကြည့်လိုက်တယ်စာရွက်ပေါ်မှာဖီဖီဒီလိုရေးထားတယ်ဖီဖီဝေတာဖီကော်ဖီစတုဒရန်ဘီတစ်ကျွန်တော်ဦးနှောက်ခြောက်သွားတယ်အမန်ကသူ့အလယ်နာမည်ကဂျိုးဆက်ဖင်ရယ်ဘယ်ကလာဝေတာဖီဟောရမှာလဲသူကဂျိုးဆက်ဖင်ဆိုတဲ့နာမည်ကိုမကြိုက်ဘူးကျွန်တော်ကျောင်းကပြန်လာတိုင်းသူတခါအလယ်ကနာမည်ကိုပြောင်းပြောင်းပြစ်ထားတာတွေ့ရတယ်တင်ချာစာအုပ်အောက်ကပထဝီစာအုပ်အဲ့ဒီအောက်ကစာအုပ်ကတော့တပ်ပုံစာအုပ်ညီမလေးဟာစလုံးပေါင်းတပ်ပုံမှာတော်တယ်အဲ့ဒီအောက်မှာမှမတ်စုလေးချင်းကစာအုပ်တွေသူလေးချင်းကစာအုပ်ကလည်းများသလားမမင်းနဲ့တထောင်လောက်တောင်ရှိမယ်ထင်တယ်ဒီလောက်လေးချင်းကစာအုပ်တွေများတဲ့ကလေးမျိုးကျွန်တော်တခါမှမမြင်ဘူးသေးဘူးလေးချင်းကစာအုပ်တော့ကိုကောက်ကန်ပြီးပထမစာမျက်နှာကိုလှန်ကြည့်လိုက်တယ်မုံစားချောင်းဆင်းသည့်အခါတွင်ဘာနဲ့နဲ့တွေ့သည်သူကအရေးကြီးသည့်စကားပြောစရာရှိသည်ဟုပြောသည်အဲ့ဒီစာမျက်နှာမှာတော့ဒီလောက်ပဲရေးထားတယ်နောက်စာမျက်နှာမှာတော့ဒီလိုရေးထားတယ်အာလာစကားပြည်နေအရှိတောင်ပိုင်းတွင်အဘဲကြောင့်စီသွဆက်ရုံများပေါ်များရသည်။ဆယ်လမွန်ငါးများပေါ်သောကြောင့်ဖြစ်ပါသည်။အဘဲကြောင့်ထိုဒေသတွင်တစ်တောများရှိသည်။ကောင်းသောရာသီဥတုရှိသောကြောင့်ဖြစ်ပါသည်။အာလာစကာကျွန်းရှိအက်စကီမိုလူမျိုးများတိုးတက်ရေးအတွက်အစိုးရကမြို့သို့ဆောင်ရွက်ပေးသည်။မနက်ဖြန်အတွက်ကြည်ပါ။ PP Weather Free Coffee PP Weather Free Coffee PP Beautiful Coffee PP PP Weather Free CoffeeAsquire Charlie ကိုမေးရန်ရှာလီမ
明个表咯，明下。谁谁抓？那看花手，阿苦咯，明下。罗汉尼破路 ，skate 呗，亚拉波。古罗英哥陪罗阿雷拉马嘞。阿古也是不会马台米，独立正个扫到龙哥，只能小看你米嘞。得到我家来包，看你李瑞爷，李正个扫对拍起来耶。第六后夜的夜宵一家来呗。陪克里耶李正扫个扫过被自己提单一枚。克里瑞耶李正个扫对有几亚拉，多多随便不搞呢。只能嘞，闹他西格拉的嘞，迷你比破你嘞。阿里尼个西格拉不老大。到底来没没呢？东家东老是没听呢，只能太阳个他来的。第一个老太尼婆妈得得龙太尼罗么撇步，多多家皮肉米肉牛奶撇得呢，都肉牛肉皮皮红头塞牙没。大家只能都牛来的，吃吃没牛奶吧的。苏鲁那个都奶奶隔壁公阿妈尼要，隔天么问他那边，你妈哩你妈哩罗牛奶有没？哎，哥哥罗表皮，都个只能来问我拍他的。ကျွန်တော်ညီမလေးကတိတ်ချစ်တက်ခင်တတာခလေးတယောက်နေနေဆိုရင်ချစ်တက်လုံနေတယ်ကိုကိုပဲတုန်းကရောက်လာတယ်လေလို့မေးတယ်သူကြည့်ရတာတော်တော်ဝမ်းသာနေပုံပဲတူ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 ညီမလေးနေကောင်းတယ်နော်ကောင်းတာပေါ့ညီမလေးပြေးလိုက်တဲ့စားရသလားရင်ငါးမျက်နာတော့ရှိတယ်ရပါတယ်တူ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 ကျွန်တော်စီကိုစားရသောင်းရေးလိုက်တယ်လေကျွန်တော်သူ့စီကိုစားပြန်ခြင်းမရခဲ့ဘူးစားထဲမှာသူ့ပါရတဲ့ကြောင်းခဝဲအကြောင်းကိုရေးထားတယ်เจ้ามาไดมะลุโกตอกจานี่ได้ไอ้เปลี่ยนลาโบยีทาเดปยาซะนามเเม่กะก้าวเยล่ะนามเเม่กะบ่าเดเลยอเมริกันโนเยนาตาลุกวยรอเดปยาซะกะรอใต้มะก้าวมาอ๋อดาใบเเม่ญิมาลีกะเจนเนเบเนเดอะอภิติยุส่งยาเดญิมาลีเบอะอะมะซงติยุส่งยาดาเบกุลุยญิมาลีฮาดีเจ้าမျိုးโกเปียวยามเเม่ซอยนอไอ้ตองไอ้มาหมอบุซะซะเจนเบเนเดตหลุดได้ญิมาลีเตียได้อคันกาซ่ายาราโกเยเตกานีตะเสียยะวนลาบีโกไดมี่โกติสาบอกบีเตียราไม่เช็ดกูลาบาลาเนมียาราปอกูโกยากูโกเอริซาลันโอตีเดนอเอริจองรีโกแท่ยไลดาเบกูโกนาเล่เดนอนาเล่บาเรกวาเอริจองกะเวรงกาเฟเฟมะลาไนมุลีเกซาชีโลแคลิฟอร์เนียโกเลยีเนถั่วตวายาเดจีจันมยาจโนญิมาลีฮา2มิลลาอตวยมาลงลงเอ็งเวรีเปียดาบีแลนดีดาเบไอ้ยาบอมมาทายเองจนเอาเล็กกูไก่ท่าเลยมิมิก็บอกว่าพุทธองค์นี่มากูกูเปลี่ยนยังมาเลยหอดเดอะกูซ้อๆเปลี่ยนละตู่ๆบอกว่าตลอดจาเปเปรุมิมิโนกုံเลยมั้ยเพชรเชิงชื่อไปเลยมิมิก็บอกว่าตู่ๆทีนี้ญาตลอดญินแน่มั้ยเลยกระแตนี้เนี่ยมาเอกันมวยชื่อโหลเลยทีนี้ญินนี่ญิมาเล่บาลุกตะเลยดีล่ะบายกชินจีตะเลยกูกูติดล่ะเผ่ติมั้ยเลยนี่บ่าวเปเปรุก็เพชรเชิงเปลี่ยนละมั้ยลูกบอกตอดเลยစကားကဆရာဝန်ဆိုတဲ့စကားကိုကိုရဲ့ Lister Foundation အထူးပြတဲ့ရှင်ကဒီနေ့တနေ့တည်းရလို့အထူးပွဲအနေနဲ့ပြတာတယ်ကင်တက်ကီပြည်နယ်ကဆရာဝန်တယောက်အကြောင်းရိုက်ပြထားတာကလေးတယောက်ရဲ့ဘဝဆိုတာကိုကိုရဲ့အဲ့ဒီကလေးကမစွမ်းမတန်လေးမွေးလာတာဒီတင်ဆရာဝန်ကအဲ့ဒီကလေးကိုမချိရထားနဲ့စောင်းနဲ့အုပ်ပြီးမွန်းတည်အောင်လုပ်လိုက်ရောဒါနဲ့သူ့ကိုလူတက်မှုနဲ့ထောင်ထဲပို့လိုက်ကြတယ်အရင်ကောင်းတာပဲကိုကိုရဲ့နေသမောင်မမီတို့ကဘယ်ချိန်ပြန်ရောက်မယ်လို့ပြောသားသေးတယ်လေအဲ့ဒီကလေးလေးအဖြစ်ကိုမြင်တော့ဆရာဝန်ကတိတ်တနာသွားတာကိုဒါနဲ့အဲ့ဒီဆရာဝန်ကကလေးရဲ့မျက်နှာကိုစောင်းနဲ့အုပ်ထားလိုက်တော့ကလေးလေးကမုန်းမိတယ်မလို့ဖြစ်ရောဒီတင်သူ့ကိုထောင်ထဲတသက်တကြုံချလိုက်တယ်ဒါနဲ့ကလေးလေးကတော့သူ့ထောင်ထဲရောက်နေတော့လာလာပြီးသူ့ကိုထောင်ဝင်စားတွေ့တယ်သူ့ကိုလည်းကျေးဇူးတင်နေတာပေါ့လေဆရာဝန်ကကလေးရဲ့တို့ရောက်ကိုမကြည့်ရလို့တက်ပြစ်မလို့လှုပ်ထားကိုကိုကိုရဲ့အမှန်ကတော့ဖျားသခင်အလိုတော်တိုင်းဖြစ်ရတာပဲဆရာဝန်က "तू ဘာလို့ပိုင်ခွင့်ရှိတာမှတ်လို့နော်"ဒီတော့ဆရာဝန်ကလည်း "तू ဟာထောင်တန်းကြခံသေးနေဆိုတာသူ့ဘာသာသူသိတယ်"ညီမလေးတို့တန်းတဲ့ကတငယ်ချင်းရဲ့အမေကခေါ်သွားတာလေတငယ်ချင်းနဲ့အမေက "Alice" တဲ့ညီမလေးရဲ့အချစ်ဆုံးငယ်တငယ်ချင်းအတန်တန်းလုံးမှာသူတယောက်ပဲဒီမှာကိုကိုပြောတာနားထောင်စမ်းပါဦးဖေဖေတို့ဘဲချဲအိမ်ကိုပြန်ရောက်မယ်လို့ပြောသားသေးတယ်ဘယ်လိုပြောသားလဲညနေမှာရောက်မယ်လို့ပြောသားတာပဲကားကိုဖေဖေကိုယ်တိုင်မောင်းသွားတယ်ရထားတို့ဘာလို့လဲပြန်ရင်ရထားချိန်တွေပါတွေစောင့်နေရမှာစိုးလို့တယ်အခုညီမလေးတို့အိမ်ကကားဟာရေဒီယိုတက်ပြီးပြီးသေးလားလမ်းပေါ်မှာကားတွေတိတ်ကျနေတော့ဆိုရင်ရေဒီယိုကိုဖမ်းလို့မရဘူးလို့မမီကပြောတယ်ကျွန်တော်စိတ်တုံတုံချလိုက်တယ်စိုးလို့တာကတော့ကျွန်တော်အိမ်ကိုပြန်လာတာတိတိမတိတိကျွန်တော်မပူတော့ဘူးတိတော့ဘာဖြစ်တယ်လဲတိပေါ